나른하고 이제 나른하고 나른하고 빨리 내려야 돼. 엄마만 미나와요. 무슨이죠? 엄마 내려야 돼. 그래야겠고. 봐봐봐. 왜? 엄마 내려야 돼. 나 내려. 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 이제 나 你要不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 你
တော့ channel ကနေတွေ့နေနောက်တစ်ပတ်မှ fan နဲ့တွေ့ဒီဘက်ကျင်တွေ့ channel နဲ့တွေ့စားပဲနဲ့ပါ။အောက်လို့ဘာပဲအကြောင်းစရာစားပဲ။တိုင်းလို့တော့။လို့ကွာ။အော်အကြောင်းစရာ blogging ကကြောက်စရာကြီးပါ။အောက်ပိုက်ကိုတော့ကြော်။အော်ဟုတ်ပါဘူး။ပေါ်ပိုက်ကိုလည်းကြော်။အမှန်93ပါ။93ပါ93ပါအမှန်ပြတ်တော့ပဲ။အာတော့လည်းလာထွက်နေပြီ။မင်းကဒီကဟိုကလာလေးရဲ့ဖွားတွေတိတ်မပြတ်တော့ဘူးကလာရဲ့ဖွားတွေကိုဒီဘက်ကတော်စင်းက10နိုင်ဟုတ်တယ်ကွာအားလုံးကကောင်းတယ်ဗျာတော်စင်းရဲ့ချုပ်စားပစ်တလုံးအလွတ်ကြီးအမတ်ရတော့ဘာလဲတို့ရချုပ်တယ်ကောင်းလားတော်စင်းရဲ့စားပစ်ကဘာချုပ်စားပစ်ကအမတ်တမထက်ရတော့ဗျာအမတူတူပြတာပါအမတူတူပြတာပါအမတူတူပြတာပါမင်္ဂလာပါကိုရဲကိုနေတီလင ကြည့်ရတာအဆင်ပြေလားမပြေလားပြောပေးကြပါဦးနော်ကိုကျော်စင်ဦးဆရာကျော်ဟာကောင်းတယ်ဗျာမဟုတ်3ပါဟုတ်3ပါဟုတ်3ပါဒီနေ့တော်စင်တဲ့ကလေးလေးတော်တော်ကောင်းပါလေဟုတ်ကလားလေးရဲ့ခေါင်းစားပစ်တွေကမပြတ်တော့ပါအဓိကကွာကြာကြာကအဲ့မှာဖြစ်တော့တိုမင်းရှေ့ရဖယ်ပေးတိုမင်းရှေ့ရဖယ်ပေးဘုံဒီဒီလိုကိုမင်းရှေ့ရဖယ်ပေးမမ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 အမကတော့ပြတ်သွားပါတော့။ဒါပေနားဝဲပါ။ဘာလို့ပြန်လဲ။
ชิลโล่จะนั่งเดาดองดีกว่ามาจ้องเส้นคลีลี่ตัดตัวก้าวมาเลยจ้องเส้นอะไรกูกล้าลี่เดี๋ยวไม่มาแก้กูเราไปเลยสิไอ้เหี้ยกูที่ไหนไม่ใช่ไหมยังไม่ได้ไม่ใช่จอร์ดอินเนี่ยไม่ใช่จอร์ดอินเนี่ยดูแลไม่ใช่ไหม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 ใช่快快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 那我多一个，得变冷冰冰了。